မင်္ဂလာပါမေလ16ရက်နေ့17နာရီချိန်ထိနောက်ဆုံးရပြည်တွင်းသတင်းလေးကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကတော့စိုးသူအောင်ပါဖဲကွန်တိုက်ပွဲမှာဗိုလ်မှူးအဆင့်အပါအဝင်စစ်ကောင်စီတပ်သား6ယောက်တေဆုံးခဲ့တယ်လို့ဆိုပါတယ်ရင်းမပင်နယ်မှာလည်းစစ်ကောင်စီရင်နံမိုင်းခွဲခံရပြီးတပ်သား10ယောက်တေဆုံးခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်ကြိုက်လက်မြို့ကန္နာလန်ကရေရင်အသင်ဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်ဆက်လက်ပြီးတော့ရောင်းလို့မြို့နယ်ကစစ်အာဏာရှင်ကြာဆုံးရေးကြည်လက်တဲ့ဘိတ်ကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်ရှမ်းပြည်နယ်တောင်ပိုင်းဖဲကုံမြို့အရှိတ်ဘချမ်းတိုက်ပွဲမှာဗိုလ်မှူးအဆင့်အပါအဝင်စစ်ကောင်စီတပ်သား6ယောက်တေဆုံးကြောင်းအလဲပိုင်းတိုင်းစစ်ဌာနချုပ်စစ်သေးသား3တပ်ရင်း1008ကမေလ16ရက်မှာသတင်းထုတ်ပြန်ပါတယ်ညောင်ရှင်မြို့နယ်တောင်ပို့ကွယ်စောင်းနှန်းခဲကျွာဘက်ကနေစတင်စစ်ကြောင်းထိုးလာတဲ့အချမ်းဘတ်စစ်ကောင်စီတပ်နဲ့ PNO ပြည်သူ့စစ်ကို1008တပ်ရင်းဖဲကုံ PDF တပ်ရင်းနဲ့အင်းလေး PDFအလဲပိုင်းတိုင်းအထူးစစ်စင်ရေးအဖွဲ့တည်ရင်1005 KNDF နဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေကပူးပေါင်းတိုက်ခိုက်ခဲ့ရာတိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါဗျ။မေလ14ရက်ကစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုကနဝူးအနေနဲ့1008တည်ရင်နဲ့အင်းလေး PDF တို့ကပူးပေါင်းပြီးတော့မိုင်းဆွဲတိုက်ခိုက်မှုမှာစစ်ကောင်စီတပ်သား4ယောက်သေဆုံးခဲ့ပြီးလက်နက်ကြီးတွေနဲ့ထုပြီးတော့ပြန်လည်ဆုတ်ခွာခဲ့တယ်လို့ဖော်ပြပါဗျ။အဲနောက်မှာတော့ယမနေ့မနက် 7:00 လောက်မှာကာကွယ်ရေးတပ်တွေနဲ့စတင်တိုက်ပွဲဖြစ်ခဲ့ပြီးစစ်ကြောင်းတစ်ကြောင်းမှာ1008တိုင်းနဲ့အနီးကပ်ထိပ်တိုက်တွေ့ပြီးတော့တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ခဲ့တယ်လို့ဆိုပါတယ်။အနီးကပ်တိုက်ခိုက်ရမှာ1008တိုင်းကစခန်းမှုကြာဆုံးခဲ့ရပြီးဒဏ်ရာပြင်းထန်သူတယောက်အပါအဝင်လက်နက်နှစ်လက်ဆုံးရှုံးခဲ့ရပါတယ်။အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်ကတေဆုံးသူ4ယောက်နဲ့ဗိုလ်မှူးတယောက်ပါပြီးတပ်ရင်းကိုစုံစမ်းဆဲလို့အသိပေးထားပါတယ်။အထင်နာခဲ့တဲ့စစ်ကောင်စီတပ်ဟာလက်နက်ကြီးတွေဇက်တိုက်ပစ်ကူတာတိုက်ကြလေရင်နှစ်စီးနဲ့ဘုံကျဲတာရဟင်နဲ့လာရောက်ပြစ်ခတ်တာတွေပြုလုပ်ကညနေအထိတိုက်ပွဲပြင်းထန်ခဲ့ကြောင်းသိရပါတယ်။လက်ရှိစစ်ရေးအခြေအနေတွေဟာတင်းမာနေဆဲဖြစ်ပြီးတိုက်ပွဲပြင်းထန်လာနိုင်တဲ့အတွက်ပြည်သူတွေဘေးကင်းရမှနေထိုင်ကြဖို့ကိုလည်းတပ်ရင်း1008ကတိုက်တွန်းပြောဆိုထားပါတယ်ခမညာ။ဆက်လက်ပြီးတော့စကန်းသားဒေသကြီးရင်မာပင်မြို့နယ်ရင်မာပင်ညောင်ပင်ကြီးလမ်းမပေါ်မှာစစ်ကောင်စီရင်နံပေပါမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ရာစစ်ကောင်စီတပ်သား10ယောက်သေဆုံးပြီးဒဏ်ရာရသူများကြောင်ချင်းတွင်းကလုံးရစာပျောက်ကြားတပ်ဖွဲ့ကမေလ15ရက်မှာသတင်းထုတ်ပြန်ပါတယ်မေလ15ရက်နေ့မနက် 9:00 အချိန်မှာစစ်ကောင်စီရင်ရှစ်စီးနဲ့ရင်မာပင်မြို့ကနေထွက်ခွာလာတဲ့ရင်နှဟာစံပြရွာတာယာကျေးရွာနဲ့နော်ရိုးကျေးရွာမှာရှိတဲ့နေ25လုံးကိုမိရှို့ဖျက်ဆီးခဲ့ပြီးပြည်သူတယောက်ကိုတပ်ဖြတ်သွားကြောင်ကြားသိရတယ်လို့ဆိုထားပါတယ်ဆက်လက်ပြီးတော့အင်အား20လောက်ပါတဲ့ရင်စစ်ကောင်စီရင်နှဟာခြေလီနဲ့လမ်းမေးဝဲရဖြန့်ချက်ကမိုင်းရှာဖွေပြီးစစ်ကြောင်းထိုးလာရာအသင့်တက်ဆင်ထားတဲ့မိုင်းတွေကိုတွေ့ရှိရ၍ကျိုးဆွဲပြီးတော့ဖောက်ခွဲကရှစ်ကိုဆက်လက်ထွက်ခွာလာကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မနက် 9:20 မိနစ်မှာအသင့်တက်ဆင်ထားတဲ့ပေပါမိုင်းတွေဆက်လက်တွေ့ရှိကာကတ္တာတွေနဲ့ရှင်းလင်းပြုလုပ်စဉ်အနားကိုကတ်လာစဉ်ထိထိမိမိဖောက်ခွဲခဲ့ရာစစ်ကောင်စီတပ်သား10ယောက်သေဆုံးပြီးဒဏ်ရာရသူရှိကြောင်းချင်းနှင်းကလုံးရစာပျောက်ကြားတပ်ဖွဲ့ကပြောပါတယ်။နောက်ဆုံးသိရတဲ့သတင်းတွေအရရင်းစစ်ကောင်စီရင်နှက်ဟာညောင်ပင်ကြီးစိတ်ကန်းကနေမုံရွာဘက်ကိုကူးနေပြီဖြစ်ကြောင်းဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေစီကနေသိရပါတယ်ခမညာဆက်လက်ပြီးတော့အေယာဝတီတိုင်းဒေသကြီးဖျားပုံခရိုင်ကြိုက်လက်မြို့အမှတ်3ရပ်ကွက်ကန္နာလမ်းမှာရှိတဲ့ရေရင်အသင်းရုံမှာမေလ14ရက်နေ့ည 9:50 မိနစ်အချိန်ကဘုံးပေါက်ကွဲမှုဖြစ်ခဲ့ကြောင်းဒေသခံတွေစီကသိရပါတယ်အဆိုပါပေါက်ကွဲမှုကိုအေယာဗီဒါကြိုက်လက်တပ်ဖွဲ့ကလုံဆောင်ခဲ့တာဖြစ်ပြီးပြည်သူတွေရဲ့ရေရင်တွေဖိအားပေးငွေတောင်းခံတာတွေပြုလုပ်နေတဲ့အတွက်ဖောက်ခွဲတက်ခိုက်ခဲ့တာလို့ ARB ဒါကြိုက်လက်တပ်ဖွဲ့ဝင်တယောက်ကပြောပါတယ် ARB ဒါကြိုက်လက်တပ်ဖွဲ့အနေနဲ့တက်ခိုက်ရေးအစီအစဉ်တွေကိုဆောင်ရွက်ဖို့စီစဉ်ခဲ့ပေမဲ့လဲသွာလာနေတဲ့ပြည်သူတို့ချို့ကြောင့်မစ်ရှင်တို့ချို့ကိုဖျက်သိမ်းခဲ့ရကြောင်းပြည်သူတွေအနေနဲ့စစ်ကောင်စီတပ်သားတွေရဲတပ်ဖွဲ့ဝင်တွေနဲ့အနီးအနားမှာမနေသင့်ကြောင်း၎င်းကဆက်လက်ပြောပါတယ်ဘုံပေါက်ကွဲမှုအပြီးစစ်ကောင်စီတပ်တွေနဲ့ရဲတွေရောက်လာကပိတ်ဆို့စစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့သိရပြီးမတရားဖမ်းဆီးမှုတွေပြုလုပ်လာနိုင်တာကြောင့်ဒေသခံပြည်သူတွေသတိထားနေထိုင်ကြဖို့ကို ARB ဒါကြိုက်လက်တပ်ဖွဲ့ဝင်ကသတိပေးခဲ့ပါတယ်ခင်ဗျာဆက်လက်ပြီးတော့ဆန္ဒပြသတင်းတစ်ပုဒ်ကိုလည်းတင်ဆက်ချင်ပါသေးတယ်လောင်လုံးမြို့နယ်ကြေးရွာတွေကစုပေါင်းပြီးအင်အား200လောက်နဲ့မေလ15ရက်နေ့မှာစစ်အာဏာရှင်ကြာဆုံးရေးချီတက်ဆန္ဒပြခဲ့ကြပါတယ်Democracy, democracy, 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 democ
ဒီမှာခဏရနာကြပါတယ်ကြည့်ရှုကြရတဲ့မိဘပြည်သူတို့ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်